channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးမင်္ဂလာပါဗျနေလာပြီးတဲ့ mobile application မှာကြိုဆိုပါရစေ day data အတွက်နေလာရဲ့မင်္ဂလာအခါပေးအစီအစဉ်ပဲဖြစ်ပါတယ်ကွန်နက်တာများအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမရင်းနေရှိကြပါစေ day data ကိုလည်းမင်္ဂလာတရားအောင်နဲ့ညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာကွန်နက်တာများအားလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့ဝယ်စား၃ဆောင်းအယောင်လေး lucky number တွေအညာအစိုးတွေပြပြောက်စီမဲ့ရတရားအစီအစဉ်တွေဒီနေ့မူဖွဲ့ကြတဲ့ရင်သွင်းငယ်တွေတဲ့တည်တင်တည်တိုက်တဲ့ကိစ္စတွေစသဖြင့်ဆုံဆုံလင်းလင်းပြောပြခြင်းတာဖြစ်တယ်ဒီနေ့ကမြန်မာတက်ခဲ1382ခုပြာဒိုလာသာ73ရက်တနင်္လာနေ့လည်းဖြစ်ပါတယ်ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ25ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:48 မိနစ်မှာအောင်တက်ပါတယ်မနက် 6:36 မိနစ်ကနေထွက်ပြီးတော့ညနေ 9:34 မိနစ်ကနေဝင်ပါတယ်အနောက်ရက်ကလက်နေရက်ပြီးတော့အရှေ့ရက်ကနတ်နေရက်ပါမဖြစ်မနစ်ခီးတွေသွားမယ်ဆိုတော့အနောက်တောင်တောင်ဖြစ်တဲ့စနေတောက်ကိုရှောင်ပြီးသွားပါဒီနေ့စန်တီယာရက်ကတောင်ရက်ဖြစ်တဲ့အတွက်တောင်ရက်လှည့်ပြီးမြေတားပို့တာမျိုးတွေငွေရကာထာတွေရွတ်တာမျိုးတွေလောက်ကန်ဆောင်ရခြင်းဖြင့်လက်လက်ပဲရှင်လန်းဈေးနိုင်ပါတယ်လက်သမားအမိခံရတော့မြမအမိခံနဲ့နေရဖြစ်တာကြောင့်ဒီလိုနေရတွေမှာမြေကျင်းတူတာမျိုးတွေခြံရှိုးကာတာမျိုးတွေဆိုင်ကန်လိုင်းကန်ဆောက်တာမျိုးတွေအိမ်အဖီချတာမျိုးတွေအိမ်ကန်ဖွဲ့တာမျိုးတွေစသဖြင့်ဆောက်လောက်ကန်ဆောင်ရလို့ရတယ်ဒါအပြင်တိတိမြေခံရဒီလိုနေရကအင်္ဂါမြေခံနေတာဒါကြောင့်ကြီးကျယ်တဲ့အိုးရင်တိုက်တာအဆောက်အဦတွေဆောက်လို့မယ်ဆိုရင်တော့ဒီနေ့ကရှောင်တဲ့နဲ့မကောင်းတဲ့ဦးဆောင်မိတယ်ဆိုရင်ယောဂါထူပြောတာမျိုးပြဿနာတက်တာမျိုးတွေဖြစ်နိုင်တာဖြစ်တဲ့အတွက်ဒီနေ့မှာအကြောင်းတွေတိမ်တွေလမ်းတွေသရားတွေအထက်မြက်အဆောက်အဦတွေစတင်မဆောက်လို့တင့်ပါဘူးဒီနေ့နေ့လည်းတနာရီအထိကလာသန်းတီတီ12လုံးဖြစ်ပြီးတော့ကြော်သွားတယ်ဆိုရင်တော့လာသန်းတီတီ73လုံးဇရာတီတီကိုကူပြောင်းသွားပါလိမ့်မယ်တီတီနှစ်ခုအကူပြောင်းဖြစ်နေတယ်ဗောဒီလိုနေရတွေကပျော်စရာတွေရရှိဇေနိုင်တဲ့နေရဖြစ်တယ်ဒါကြောင့်ပဲမိမိကိုယ်တိုင်လည်းစိတ်လေးပျော်အောင်နေခြင်းဖြင့်ပုံမှုအဆင်ပြေတတ်တယ်မိတ်ဆွေတွေပဲဖြစ်ဖြစ်ဆွေမျိုးတွေနဲ့ပဲဖြစ်ဖြစ်တငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်အတူတကွပျော်ရွှင်စရာတွေကိုဖန်တီးနိုင်မဲ့နေရမျိုးဖြစ်တယ်။လုံငန်းငယ်တွေပျော်အောင်နေတဲ့လူတွေပို့ပြီးအောင်မြင်တဲ့နေရပဲဖြစ်ပါတယ်။ဒါအပြင်ဒီလိုနေရတွေမှာကိုယ့်ရဲ့အထက်လူကြီးကိုယ့်လုပ်ငန်းရှင်တွေကိုစိတ်ရှုပ်စရာကိစ္စတွေဆိုရင်တော့မပြောပါနဲ့ဗျ။အရေးကြီးလို့မပြောမဖြစ်ပြောရတာလို့ရင်တော်ရုံကိစ္စတွေမှာစိတ်ရှုပ်ဆင်းရဲရမယ့်ကိစ္စတွေကိုတော်တော်များများကိုနောက်နေ့မှရွှေ့ဆန်းပြီးပြောတာပိုကောင်းပါတယ်ဒီလိုနေ့ရက်တွေမှာငွေကြီးနဲ့ပတ်သက်တဲ့အပေးယူကိစ္စမျိုးတွေငွေကြီးချင်းကားတဲ့ကိစ္စမျိုးတွေအာမခံတဲ့ကိစ္စမျိုးတွေဗန်ချင်းဝေကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတဲ့နေ့ရက်ပါ stock share တွေနဲ့ပတ်သက်တဲ့လုပ်ငန်းမျိုးအစုဆက်လုပ်ငန်းမျိုးတွေလည်းဒီနေ့မှအဆင်ပြေအောင်မြင်နိုင်တာကိုတွေ့ရတယ်ဒီနေ့မှရင်ကားဝယ်ယူတာပဲဖြစ်ဖြစ်အကားတွေအလဲအထက်လုပ်တာပဲဖြစ်ဖြစ်ဆောင်ရွက်လို့အလုံးပဲကောင်းတာကျွန်တော်တို့တွေ့ရတယ်။စေဝါအလှကုန်လူသုံးကုန်ပစ္စည်းများအခြေခံလူသုံးကုန်ပစ္စည်းတွေပေါ့ဗျာ။အဲ့ဒါတွေရောင်းတာဝယ်တာစိုင်သက်စဖွင့်တာတွေဆောင်ရွက်လို့ကောင်းပါတယ်။မြေသည့်ပစ္စည်းကိုမဆိုစတင်ထုတ်လုပ်တာပဲဖြစ်ဖြတ်ချီတာပဲဖြစ်ဖြစ်လောက်ကင်တင်တဲ့နေရပါ။အခြေရေးမြေတားအကန်အားကောင်းနေတာဖြစ်တဲ့အတွက်မိမိချေရသူတွေကိုဖွင့်ပြောတာမျိုးစိတ်ကောက်နေတဲ့ချစ်သူတွေကိုပြန်ချော့တာမျိုးအခြေရေးအတွက်မိဘတွေနဲ့ဖွင့်ဟအတိုင်ပင်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်။ရှောင်တဲ့နာကတော့ရက်ကန်းဖြစ်တဲ့အတွက်ဒီနေ့မှမင်္ဂလာယူပြီးလောက်ကမဲ့ကိစ္စတွေတော့ရှောင်နိုင်အကောင်းဆုံးပဲဗျ။လက်ထက်ထိမ်းများတာတွေစိတ်ဆက်တာတွေမင်္ဂလာစကားပြောတာမျိုးတွေမကောင်းသေးဘူး။ကိုမမြင်မဲနဲ့သူများပြောတာတွေကိုတဆင့်ယုံပြီးလုပ်တဲ့ကိစ္စတွေကအလွဲအမှားတွေဖြစ်နိုင်တယ်။ဒါအပြင်ဒီလိုနေ့ရက်ဒီမှာတမန်ညိုရက်နဲ့တိုက်ဆန်နေတာဖြစ်တဲ့အတွက်ဒီနေ့မှအလုတ်ဆိုင်တွေကအပြောင်းရွှေ့တာမျိုးတွေအလုံးနဲ့ပတ်သက်ပြီးတော့ရုံးကအသက်သွားထိုင်တာမျိုးတွေတန်တန်လောက်ရှောင်သေးခြင်းပါတယ်ပညာရတစ်ခုကိုစတင်သင်ယူတာမျိုးတွေကဒီနေ့မှာအခက်အခဲများနိုင်ပြီးတော့ပညာတက်မြောက်မှုနည်းတတ်ပါတယ်ခိုင်ခန့်တဲ့ရည်ရှိတည်တံ့တဲ့ဝင်တက်တာအဆောက်အဦတွေစောင့်မယ်ဆိုရင်မှန်တာလည်းရက်တက်ပူကြတာနော်မပြီးတာငွေကုန်တာဒီလိုမျိုးတွေဖြစ်တတ်တယ်ဒီနေ့မွေးတဲ့ရင်သွေးငယ်တွေကအထုံးပွားဖြစ်တယ်ပြိတ္တရာသီစမ်းဖြစ်နေပြီးတော့မကရာရာသီပွားဖြစ်ပါတယ်ကလေးငယ်ကအတိတ်ကံအကျိုးပေးကောင်းတယ်တဲ့။ကံညာဝရိယ၃ပါးသလုံးမှာကံရဲ့အကျိုးပေးမှုအားကောင်းလို့တကယ်ကိုစိုင်ကော်လို့ခြုံပေါ်ရောက်တဲ့ကံရှိတတ်ပါတယ်။ညာဝရိယနည်းပင်မဲ့ကံရဲ့အဖေးမမှုကြောင့်ထိတ်ဆုံးရောက်နိုင်တယ်လို့ပြောတာ။ဒါကြောင့်ပဲဘဝမှာကြီးကျယ်တဲ့အလှူတန်းတွေလှူခွင့်ရတာ။တော့ကြီးကျယ်တဲ့မြင်္ဂလာအခမ်းအနားတွေစီရင်ကျင်းပခွင့်ရတာမျိုးတွေကြုံရတတ်တယ်။ဒါအပြင်အကိုကြီးအမကြီးဦးကြီးဘကြီးတွေရဲ့အကျိုးကျေးဇူးတွေကိုလည်းပြန်လဲခံစားရတဲ့သူတွေဖြစ်တယ်ဆက်တူရှယ်ယာလုပ်ငန်းတွေနဲ့ဘဝမှာအကျိုးပေးအောင်မြင်
နိုင်ပါတယ်စိတ်တူတဘောတူမိတ်ဆွေတငယ်ချင်းတွေနဲ့စုပြီးလှုပ်ကြတဲ့အလုပ်တွေကဒီနေ့မွေးရင်သွေးငယ်တွေအတွက်တိတ်ကောင်းပါတယ်ဗျာเนาะဒါလေးကိုသိစေချင်လို့ပြောပြတယ်ပြီးတော့ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမောင်ရှင်တွေကနနက်၈နာရီ၃မိနစ်ကနေနနက်၉နာရီ28မိနစ်အတွင်းကညဖြစ်တဲ့အချိန်ကာလပါဒါဒီအချိန်ကာလမှာမင်္ဂလာအခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂတိကဝေပြုလုပ်တာမျိုးတွေကိုတော့တတ်နိုင်လောက်ရှောင်းပါဒီနေ့မှာကကျွန်မရဲ့အထောက်အပံ့ကိုရရှိနေတာကတနင်္လာကြတာပါလေစနေဒီနေ့သားတွေကတော့ကံကောင်းနေပါလိမ့်မယ်ကံအားရချက်ရှိတာကတနင်္ကုန်နေအင်းကတင်းဦးနေသားမိတွေကဒီနေ့မှာနော်အခက်အခဲဖြစ်နေတဲ့မိတ်ဆွေတွေကိုလိုက်ကူညီရတာငွေကြေးကူညီရတာတွေကြောင့်ကိုလည်းစိတ်ပင်ပန်းလူပင်ပန်းစိတ်ရှုပ်ရတဲ့လို့အင်းကသားမိတွေကတော့အဓိကအားဖြင့်ဆက်ပစ္စည်းတွေဝယ်မယ်ဆိုရင်အစ်စ်ဝယ်ပါအစ်စ်ဝယ်လို့အဟောင်းဝယ်မယ်ဆိုရင်နားလေတဲ့လူတွေခေါ်သွားပါအဟောင်းတွေကမကောင်းတဲ့ဟာတွေကိုနားမလည်လို့ဝယ်လိုက်လို့ဂျင်းမိတာမျိုးတွေဖြစ်တတ်တယ်။ဒါလေးတွေသိစေချင်တယ်။ကံကောင်းဆုံးမြပြီးကံတဲ့နေရာကြတော့ပုတ်တဖူးရာဟုတောက်ကြသားမိတွေပဲဖြစ်ပါတယ်။ဒီလိုနေ့ရက်တွေမှာအဖြူရောင်အစိမ်းရောင်များများပါတယ်။အဝတ်အစားသုံးဆောင်တွေကိုအထူးလေးထားဝတ်ဆင်သုံးဆွဲပြင်ခြင်းပြီးကံကြမ္မာရဲ့မျက်စာပေးခြင်းကိုရရှိလိမ့်မယ်။ဒီနေ့မှာခေါင်းနဲ့သားမိများအားလုံးအတွက်လက်ကီးနံပါတ်က6ကဏ္ဍ၄ကဏ္ဍပဲဖြစ်ပါတယ်။ဒီလိုနေ့ရက်တွေမှာအရေးကြီးကိစ္စတွေရှိလို့တွားရောက်ပြောဆိုလုပ်ကိုင်ဆောင်ရွက်ရမယ်ဆိုရင်ကော်ဖီလေးနည်းနည်းစတိလောက်တောက်ပြီးမှတွားရောက်ပြောဆိုလုပ်ကိုင်ခြင်းပြီးအဆင်ပြေလွယ်ကူချောမွေပါလိမ့်မယ်အညာအဆိုးတွေပြဲပြောက်စေပြီးကောင်းကျိုးတွေရစေဖို့ရည်ရွယ်ကတော့တင်မောဒီမက်ဖျားကတ်လိုပြီးလိုရာဆုတောင်းပါတလောက်ဆောင်တော့တွေးစားစင်နိုင်မလို့ယုံကြည်ပါတယ်ခေါင်းနဲ့တိုင်းပေါင်းကောင်းသောလူရင်ဆန္ဒရပြုပါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာပရိသတ်ကြီးကနေနာပေရဲ့ဝေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBD ဖုန်းနဲ့8998ကိုဒီဒီလုပ်ပြပို့ပြီးတော့ရယူနိုင်ပါတယ်application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install လုပ်နိုင်ပါရဲ့ရှင်။ဒီနောက်ကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲနေရှိပါရဲ့ရှင်။